Alonso coming infield. Nice turn from Mount. Good shot through. What a terrific goal. Mason Mount back on the score sheet. ဖက်ရှင်စီးတီးမှာကြံငါးသားမှုအထက်ဝယ်ယူပြီးပရီမီယာမှာကတ်တွေကိုရယူလိုက်ပါမင်္ဂလာပါခင်ဗျာဂျပ်ကနေပြန်လဲကြိုးဆိုပါတယ်2019-20ရာသီမှာပရီမီယာလိထိပ်တန်းအသင်းကြီးတွေဟာသူတို့အသင်းရဲ့အနာဂတ်အတွက်အထွန်းတောက်ဆုံးလူငယ်ကစားသမားတွေကိုမွေးထုတ်ပေးနိုင်ခဲ့ပါတယ်အချို့အသင်းတွေဆိုရင်ခြေစွမ်းကောင်းတဲ့လူငယ်ကစားသမားတွေကြီး3-4ယောက်မွေးထုတ်ပေးနိုင်ခဲ့တာမျိုးရှိပေမဲ့အဲ့ဒီတဲကမှအထွန်းတောက်ဆုံးလို့ဆိုရမယ့်သူတွေကိုဒီနေ့မှရွေးထုတ်တင်ဆက်ပေးကြပါရခင်ဗျာ။ကဲအစနစ်ဖြစ်ရင်စလိုက်ကြရအောင်။နံပါတ်1 Fivodan ဟာမက်ဆီဒီတို့နောက်ရသည့်ကြာရင်ပထမဦးစားပေးပွဲထွက်ကစားသမားဖြစ်လာနိုင်ခြေရှိတဲ့လူငယ်တဦးဖြစ်ပါတယ်။မက်ဆီဒီရဲ့ကွင်းလယ်တိုက်စစ်သမားလေးဖိုဒန်တို့လက်ရှိဘောလုံးရသည်မှာပွဲထွက်ကစားခွင့်တိတ်တော့မရခဲ့ရှာပါဘူး။သူဟာ17ပွဲတာပွဲထွက်ကစားခဲ့ရပြီး13ပွဲကိုတော့လူစားဝင်ကစားသမားအဖြစ်ကစားခဲ့ရပါတယ်။ဒါပေမဲ့သူဟာသူ့ရဲ့လင်းမြန်စွာတိုးတက်လာမှုကိုပြသနိုင်ခဲ့ပါတယ်။နောက်ရသည့်တို့အသင်းကိုတိစောက်တဲ့အခါပကွာဒီယိုလာအနေနဲ့သူ့ကိုအသင်းရဲ့အဓိကအစိပ်ပိုင်းအဖြစ်ထည့်သွင်းစဉ်းစားသင့်ပါပြီ။ပြီးခဲ့တဲ့ EFL Plus Final မှာအဲ့ဒီ19နှစ်အရွယ်ကစားသမားဟာ Man of the Match ဆုကိုရရှိခဲ့ပါတယ်။ Rodri. Well, that's a lovely ball around the back to Foden Aguero. 1-0. သူဟာအဲ့ဒီပွဲမှာတိုက်စစ်မှုအဂူရိုတို့အဖွင့်ဂိုးကိုဖန်တီးပေးခဲ့တယ်လို့တပွဲလုံးဘီလာအသင်းရဲ့ခံစစ်ကိုညာချမ်းကနေဒုက္ခပေးနိုင်ခဲ့ပါတယ်။သူဟာဒီအရီချန်ပီယံလိပြိုင်ပွဲမှာလည်း4ပွဲကစား2ဂိုးတွင်2ဂိုးဖန်တီးပေးထားခဲ့ပါတယ်။တပွဲပြင်းပြင်းဂိုးပေါက်ကိုအနည်းငယ်ပေးနိုင်တဲ့ပေးဖို့မူတိတိရမ5ချိန်ပြုတ်လုံနိုင်ခဲ့တယ်လို့သူ့ရဲ့ဘောလုံးပေးဖို့ရမှာအတိအကျမှန်ကန်မှုဟာ 90.6 ရာခိုင်နှုန်းအထိရှိနေခဲ့ပါတယ်။လက်ရှိအချိန်မှာလည်းဖိုဒန်ဟာဝိုင်းရင်မန်စီးတီကွင်းလယ်ကစားသမားကြီးဒေးဗစ်ဆေဘာရဲ့ချေရကိုနင်းနိုင်မဲ့သူလို့တတ်မှတ်ခံထားရပါတယ်။စပိန်သားကြီးဟာဒီယာဒီဂိုရင်အီတီဟတ်ကိုခွဲခွာဖို့ရှိနေတာကြောင့်ဒါဟာအင်္ဂလန်ယူနိုက်တက်တစ်ကစားသမားလေးအတွက်သူ့ရဲ့ပါရမီကိုအစွမ်းကုန်ထုတ်ပြပြီးမန်စီးတီးကွင်းလယ်မှာနေရာတနေရာပိုင်ဆိုင်ဖို့အခွင့်အရေးပဲဖြစ်ပါတယ်။နံပါတ်1 Bukayo Saka အာဆင်နယ်ဟာဒီနှစ်ဘောလုံးရာသီမှာအသင်းကြီးကစီနီယာကစားသမားတွေပုံစံကောင်းပျောက်ဆုံးနေမှုနဲ့ဒဏ်ရာပြဿနာတွေရှိနေမှုကြောင့်သူတို့ရဲ့လူငယ်အကယ်ဒမီကကစားသမားလေးတွေကိုအသင်းကြီးထံခေါ်ယူကစားစေခဲ့ပါတယ်။ဆာကာအပြင်အသင်းမှာအခြားလူငယ်ကစားသမားတွေဖြစ်တဲ့ဒက်တီနကီတီယောရီနာဆင်ဂျိုဝီလော်နဲ့ဂါဘရီယယ်မာတင်နယ်လီတို့လိုကစားသမားလေးတွေပါအသင်းနဲ့အတူထွန်းတောက်လာခဲ့တာဖြစ်ပါတယ်။ဒါပေမဲ့သူတို့ရဲ့အားလုံးတဲမှာအောင်မြင်ဆုံးနဲ့အသင်းကိုအကျိုးပြုဆုံးလို့ဆိုရမယ့်သူကတော့ဘူကာယိုဆာကာပဲဖြစ်ပါတယ်။ဆာကာဟာအသက်16နှစ်သာရှိပါသေးတယ်။လက်ရှိဒီချိန်တိုင်းဆိုရင်အာဆင်နယ်မှာနှစ်ပေါင်းများစွာဆက်လက်ကစားသွားမယ်လို့ယူဆရပါတယ်။ဆာကာကိုအစောပိုင်းနီးပြဟောင်းအမ်မရီလက်ထက်မှာဘဲတောင်ပန်တိုက်စစ်နေရာတို့အသုံးပြုခဲ့ပါတယ်။ဒါပေမဲ့အသင်းကိုနီးပြအာဒီတာရောက်ရှိလာပြီးနောက်ဘဲတောင်ပန်ခန်းစစ်သမားတွေကလည်းတန်ရာအသီးသီးရှားနေချိန်မှာသူ့ကိုဘဲတောင်ပန်ခန်းစစ်အဖြစ်အသုံးပြုခဲ့ပါတယ်။သူဟာအဲ့ဒီနေရာမှာအန်အောစရာကောင်းလောက်အောင်အန်ဝင်ခဲ့တာကြောင့်နောက်ပိုင်းပွဲစဉ်တွေမှာဂန်နာရိုတို့အကောင်းဆုံးကစားသမားတဦးဖြစ်လာခဲ့ပါတယ်။အင်္ဂလန်လူငယ်လေးဟာအခုဆိုရင်ပြိုင်ပွဲစုံမှာတွင်းကုန်းနှစ်ကိုဖန်တီးမှု၈ချိန်အထိမှတ်တမ်းရေးထိုးနိုင်ခဲ့ပါပြီ။အာဆင်နယ်အသင်းရဲ့ဘုံမောက်ယူကာဆယ်နဲ့ Everton တို့ကိုအနိုင်ယူခဲ့တဲ့ပွဲစဉ်တွေမှာသူဟာလုံးဝကို special ခြေစွမ်းတွေပြသနိုင်ခဲ့ပါတယ်။တိုက်စစ်ကိုလိုက်ပါကစားရမှာသူရဲ့အလင်အခေါက်စွမ်းရည်နဲ့ဘောလုံးပေးပို့တာတိကျမှုတွေကအတော်လေးအတင်းတွေအကျိုးရှိခဲ့ပါတယ်။အခုချိန်မှာသူဟာဘဲတောင်ပန်ခန်းစစ်မှာကစားနေရပြီမဲ့အဲ့ဒီဘဲတောင်ပန်ခန်းစစ်နေရာဟာသူ့အတွက်အကောင်းဆုံးနေရာလို့တော့မဆိုနိုင်သေးပါဘူး။ဘာလို့လဲဆိုတော့သူရဲ့တိုက်စစ်ပိုင်းဆွမ်းဆောင်ရည်ဟာခန်းစစ်ပိုင်းဆွမ်းဆောင်ရည်ထက်ပိုကောင်းတယ်ဆိုတာသိတာနေလို့ဖြစ်ပါတယ်။ဒါကြောင့်တစ်ချိန်ချင်းအာဆင်နယ်အသင်းရဲ့အဓိကဘယ်နောက်ခံလူဖြစ်လာမယ်။တီရာနီပြန်ကစားခဲ့ရင်တော့သူဟာဘဲတောင်ပန်တိုက်စစ်မှာပြောင်းကစားရဖို့ရှိနေပါတယ်။နံပါတ်3ဂျဖတ်တန်ဂန်ကာတော်တန်ဟန်တို့ဟာလွန်ခဲ့တဲ့နှစ်တွေသုံးကဟယ်ရီကိန်း၊ဟယ်ရီဝင်း၊ဟိုင်းဝါကာဘီတာနဲ့အိုလီဗာစကစ်တိုလိုအကယ်ဒမီထွက်လူငယ်ကစားသမားတွေကိုစင်တင်ပေးရမှာကြော်ကြားတဲ့ကလပ်တစ်ခုဖြစ်ပါတယ်။ပိုချက်တီနိုလက်ထက်ကအခုလိုလူငယ်ကစားသမားလေးတွေကိုနေရာပေးခဲ့မှုဟာမော်ရီညိုလက်ထက်မှာပေါ်လစီပြောင်းလဲသွားမလားဆိုပြီးစပါးဖန်အချို့ကစိတ်ပူခဲ့ကြပေမဲ့
နီပြမော်ရင်ညိုကအသက်20အရွယ်နောက်ခံလူတန်ကန်ကာကိုစင်တင်ပေးလိုက်ချိန်မှာတော့စပါးဖန်တွေစိတ်အေးခဲ့ရပါတယ်တန်ကန်ကာဟာပရီးမီးယားလိဦးဆောင်နေသူလီဗာပူးနဲ့ဇန်နဝါရီလအတွင်းကစားခဲ့တဲ့ပွဲစဉ်မှာသူ့ရဲ့ပထမဆုံးပရီးမီးယားလိပွဲထွက်ခွင့်ကိုရရှိခဲ့ပါတယ်စပါးတို့ဟာအဲ့ဒီပွဲမှာတကူခုံးမရှိနဲ့ရှုံးနိုင်ခဲ့ပေမဲ့တန်ကန်ကာကတော့စာဒီယိုမာနေကိုပွဲချိန်တလျှောက်အာယုံဆူဆိုင်မှုအပြင်းနဲ့ထိန်းချုပ်ကစားနိုင်ခဲ့ပါတယ်The guy for kind of asked me on Tuesday, he's like, do you want to play? I said, yeah. He said, you won't be scared. အဲ့ဒီအချိန်ကစလို့တန်ကန်ကာဟာစပါးထွက်နောက်ထပ်ကိုးပွဲထွက်ကစားနိုင်ခဲ့ပါပြီ။တခါတလေခြေစွမ်းကြတာမျိုးရှိပေမဲ့သူဟာသူ့ရဲ့ပါရမီမသိမှုကိုတော့ပြသနေနိုင်စဲပဲဖြစ်ပါလေ။သူဟာနောက်တန်းနေရာတိုင်းမှာကစားနိုင်တယ်။ဆွဲဆုံရနောက်တန်းကစားသမားလေးလည်းဖြစ်ပါတယ်။တပွဲပြင်းများအောင်မြင်တဲ့ဖြတ်ထုံးမှုနှစ်သရမ၈ကြိမ်အထိပြုလုပ်နိုင်ခဲ့တဲ့သူဟာဖြတ်ကျော်ရခတ်တဲ့နောက်ခံလူတူဖြစ်နေပြန်ပါတယ်ဒါကြောင့်ပဲစပါးတို့ဟာအနာဂတ်အတွက်စူပါစတားနောက်တန်းလူတူရလာဖို့တေးကြနေပါပြီနံပါတ်၄မေးစင်ဂရင်းဝုတ်2019-20ဘောလုံးရသည်မစခင်ကတည်းကမန်ယူနီပြဆိုရှာဟာမေးစင်ဂရင်းဝုတ်အပေါ်ဘောလုံးကိုတဘာဝတက်ကြကစားတတ်သူဂိုးပေါင်းနဲ့မိတ်ဆက်တတ်သူဖြစ်တယ်လို့ချီးကျူးခဲ့ပါတယ် And you can see that somewhere နောက်ထပ်ရှစ်လကြာကစားပြီးတဲ့နောက်မှာဂရင်းဝုတ်ဟာနီပြဆိုရှာရဲ့သူ့ဘော်သုံးသက်ချက်မှန်ကန်ကြောင်းတက်သေးပြနိုင်ခဲ့ပါတယ်ဂရင်းဝုတ်ဟာဒီရာသည်ပရီးမီးယားလိမှာ၅ဂိုးနဲ့ယူရိုပါလိမှာ၅ဂိုးသွင်းယူထားပြီးဖြစ်ပါတယ်တကယ်တော့သူဟာပွဲထွက်ကစားသမားအဖြစ်ကိုးပွဲတာပါဝင်ကစားခွင့်ရခဲ့တာပါအချက်အလက်တွေအရဆိုရင်သူ့ရဲ့စုစုပေါင်းကစားချိန်ဟာ1108မိနစ်ရှိခဲ့ပြီးမိနစ်130တိုင်းမှာတကူသွင်းယူနိုင်တဲ့ဂိုးသွင်းနှုန်းကိုပိုင်ဆိုင်ထားသူဖြစ်ပါတယ်လူငယ်ကစားသမားလေးတယောက်အတွက်တော့ဒီဂိုးသွင်းနှုန်းဟာအံ့ဖွယ်ပါပဲအင်္ဂလိပ်ကစားသမားလေးဟာဝိုင်းရှုနဲ့ရက်စပော့စ်တို့မလုံးနိုင်ခဲ့တဲ့ဂျူပါလီတရားဒီအသွင်း၅ဂိုးသွင်းယူပေးထားသူဆယ်ကျော်သက်အဖြစ်မန်ယူမှာစံချိန်တင်နိုင်ခဲ့ပါတယ်မန်ယူဖန်တွေကတော့လာမယ့်2020-21ဘောလုံးရာသီမှာလည်းဒီ16နှစ်သားလေးပေါ်မျောလင်းချက်ကြီးကြီးထားနေကြပါတယ်နံပါတ်5ဘီလီဂိန်းမှာချက်စီအသင်းဟာလွန်ခဲ့တဲ့ဘောလုံးရာသီတွင်တုန်းကအသင်းရဲ့အကယ်ဒမီထွက်ကစားသမားတွေကိုနေရာပေးဖို့ပြက်ခွက်ခဲ့တာကြောင့်ဖန်တွေရဲ့ဝေဖန်မှုတွေနဲ့ရင်ဆိုင်ခဲ့ရပါတယ်။ဒါပေမဲ့ဒီရာသီဖရန့်လက်ဘက်ဒီပြချိန်ကစပြီးအသင်းကြီးကိုအကယ်ဒမီထွက်သည်ဖြစ်တဲ့မေဆင်မောက်အီဗရာဟန်ရီစီဂျိန်းစတဲ့ကစားသမားလေးတွေဝင်ရောက်နေရာယူလာပါတယ်။အဲ့ဒီလူငယ်တွေထဲမှာအသင်းကြီးကိုနောက်ဆုံးဝင်ရောက်နေရာယူဖို့ကြိုးစားလာသူကတော့ဘီလီဂိလ်မာပဲဖြစ်ပါတယ်။စကော့တလန်ကွင်းလန်ကစားသမားလေးဟာအသက်16နှစ်သာရှိသေးပြီးငယ်စဉ်ကတည်းကချက်စီးအသင်းကိုစကော့တလန်ကလပ်ရိန်ဂျာကနေရောက်လာတာဖြစ်ပါတယ်။သူဟာသူ့ရဲ့ပထမဆုံးပွဲစဉ်အဖြစ်ချက်စီးတို့ Sheffield United နဲ့တရားကြတဲ့ဩဂုတ်လတည်းကပွဲစဉ်မှာလူစားလေးဝင်ရောက်ကစားခဲ့ပါတယ်။ဒါပေမဲ့သူတကယ်တမ်းထင်ပေါ်လာခဲ့တာကတော့ Liverpool, Everton တို့ကိုဇက်တိုက်အနိုင်ယူနိုင်ခဲ့တဲ့ပွဲစဉ်တွေမှာဖြစ်ပါတယ်။အသင်းမှာဒဏ်ရာရကစားသမားတွေများပြားနေတော့ပွဲထွက်ခွင့်ရလာတဲ့အခွင့်အရေးကိုဂိလ်မာကမိမိရရစုပ်ကင်နိုင်ခဲ့တာလည်းဖြစ်ပါတယ်။သူဟာဘောလုံးကိုကွင်းလေကြောတလျှောက်ကောင်းစွာကင်တွယ်ကစားနိုင်စွာရှိသလိုလျင်မြန်တဲ့ပေးပို့မှုတွေလည်းပြုလုပ်တတ်ပါတယ်။နေရာချင်းတွေမှာတော့နေရာလို့ရှာဖွေနိုင်စွာလည်းရှိပါတယ်။ဘောလုံးပေးပို့မှု 90% တိရကင်တော့အောင်မြင်တဲ့သူကိုစပိန်ကနဝင်းအင်နီရက်စတာနဲ့တောင်နိုင်ရှင်နေကြပါတယ်။ကြားရတဲ့သတင်းတွေအရစပိန်ထိပ်သည်ဘာစီလိုနာနဲ့ရီယယ်မက်ဒရစ်တို့တောင်သူကိုစိတ်ဝင်စားနေကြပြီလို့သိရပါတယ်။ဒါပေမဲ့ချက်စီးကတော့သူကိုလွယ်လွယ်နဲ့လက်မလွတ်မှသေချာလို့နေပါတယ်။နံပါတ်6ကာဒဂျုံလီဗာပူးရဲ့ဒီယာဒီပရီးမီးယားလိမှကြီးစိုးထားမှုဟာသူရဲ့လူငယ်ကစားသမားလေးတွေအကြောင်းတော့မဟုတ်ပါဘူး။အသင်းကြီးမှနေရာကိုစီရနေတဲ့အလက်ဇနဒ်အာနိုတို့ချိုကိုမက်စတိုဟာလေလူငယ်တွေဆိုပေမဲ့သူတို့ကမနစ်ကလေးကထွန်းတောက်ပြီးသားလူငယ်တွေဖြစ်လို့ဒီနေ့မှထွန်းတောက်လာတဲ့လူငယ်စီးရင်တွေကိုထဲလို့မရပါဘူးဒီအာဒီပီသွင်းကအခြားပြိုင်ပွဲတွေကစားရမှာတော့နီးပြကြီးကလော့ခ်ဟာလူငယ်ကစားသမားတွေကိုအများဆုံးအသုံးပြုခဲ့ပါတယ်အဲ့ဒီဒဲကမှအကောင်းဆုံးစွမ်းရည်ပြသနိုင်တဲ့ကစားသမားကိုပြပါဆိုရင်တော့ကာတစ်ဂျွန်ကိုပြရမှာပါ
အဲ့ဒီလီဗာပူးအကယ်ဒမီထွက်ကစားသမားလေးဟာအသင်းအတွက်အသက်9နှစ်အရွယ်ကလေးကစာချုပ်ချုပ်ထားသူဖြစ်ပါတယ်လူငယ်ပြီးဘီလင်းမြန်မှုအသားပေးတဲ့ပုံစံနဲ့ကစားတတ်တဲ့ကွင်းလင်တိုက်စစ်သမားလေးရဲ့အကောင်းဆုံးအားသာချက်ဟာအလင်းအခေါက်စွမ်းရည်ဖြစ်တယ်လို့သူဟာဘောလုံးပိပုတ်မှုတိကျတဲ့အပြင်ကန့်ချက်ပြပြနဲ့ဂိုးသွေးယူတတ်သူလည်းဖြစ်ပါတယ်သူရဲ့အပါပြင်းထန်တဲ့ကန်ကြက်နဲ့ဂိုးသွင်းယူမှုကိုဒါဘီပြိုင်ဘက် Everton အတင်းခံခဲ့ရပြီး FA ဖလားကနေထွက်ခဲ့ရတာပါ။နီးပြကြီးဂျာဂင်ဂလော့ဟာ2018မှာကော်တင်ဟိုထွက်ခွာသွားကြတဲ့ကကွင်းလယ်မှာကစားကွက်ဖန်တီးရှင်ထားမကစားတော့ဘဲသူတို့ရဲ့ဖူးဘက်နှစ်ဦးဖြစ်တဲ့ရောဘတ်ဆန်နဲ့အာနိုတို့ကိုဒါဂိုးဖန်တီးမှုတွေပြုလုပ်စေခဲ့ပါတယ်။ဒီကစားကွက်ကအခုချိန်ထိတော့အလုပ်ဖြစ်နေသေးတယ်ဆိုပေမဲ့လည်းကလော့အနေနဲ့ကာတစ်ဂျုံးကိုပိုင်ဆိုင်ထားတာကြောင့်နောင်လာမယ့်ရာသီမှာကွင်းလင်ဖန်ဒီရှင်တူကွင်းလင်မှာထားဆော့ဖို့လည်းဖြစ်ကောင်းဖြစ်နိုင်ပါတယ်သူ့အနေနဲ့လီဗာပူးကန်နဝင်ဂျာရက်လိုတောက်ပနိုင်မလားဆိုတာကတော့သူ့အပေါ်ရောနီးပြကြီးကလော့အပေါ်မှာပါမူတည်လို့နေပါတယ်ခင်ဗျာimportant with those and the rest of the seniors